ဒီအိမ်ကြီးကိုရှိခဲ့တဲ့အတိတ်ဆိုးဝါးနာမည်ဆိုးတွေအားလုံးမကောင်းတဲ့ဆရာတွေကိုတမီးတို့ကိုးကွယ်ခဲ့မိလို့ဖေခုလို့အသေးဆုံးနဲ့တရားလာလေပုံနကတိုက်တဲ့အိမ်ကြီးဆိုပြီးတော့နာမည်ရမ်းကြည့်နေတာလွတ်အောင်မယုံနိုင်သေးရတော့ဒီဒုက္ခဝဲခဲ့ရဲ့ကြီးကကြုံနေဦးမှာပဲအဲ့ဒီအိမ်ကိုစတိုက်ခဲ့တဲ့ပထမဦးဆုံးအောင်လန်းဆရာအရာရာအားလုံးဟာအကြောင်းကြောင့်အကျိုးဖြစ်လာတာပါမကောင်းတဲ့အကြောင်းတရားတွေဖယ်ထုတ်လိုက်မယ်ဆိုရင်ကောင်းတဲ့အကြောင်းတရားတွေရလာပြီကောင်းတဲ့အကျိုးတရားတွေပြန်လာပါလိမ့်မယ်အဲ့ဒါဆိုရင်အထလန်းဆရာတွေပေါ့နော်ပြည်သောဆက်နဲ့ခြံခတ်လို့မရဏဆက်ကွင်းဆင်လာတယ်ဆိုတာဘလို့မောက်မလွန်ဆန်းနိုင်တဲ့အတိတ်ကံကြောင်းဆိုတာပါလာပြီးသားဒီမျိုးမှာပုံနကတိုက်တဲ့အိမ်ကြီးနဲ့ပတ်သက်ပြီးပွဲကောင်းတပွဲဖြစ်ကပီးတင်ကြံရအောင်ကျုပ်တို့စူးစမ်းသွားမှာပါဖြစ်ပြဲမတည်ရဲ့အချိုးချောင်းနဲ့အဆူကောင်းဒီနလီလောဘတော်လောသာမောဟနဲ့အမောင်ဖုံးနေသည်များစုံကြီးဆန်းကြီးလောကနေနင်းနေရောင်း